ဒီစားလာဒီစားကားလေးကိုညီမဟိုလာကန်လန်းအာဒီမီဒီယာ7ကကိုဝင်းမောင်ပြောကိုစားဒါပြီးကန်လန်းနေအဲ့ချိန်မှာညီမဘယ်သူတွေပါအောင်စကားကဘယ်လိုမျိုးအောင်ဆိုတဲ့အချိန်မှာစကားကိုပြောပြတဲ့အချိန်မှာလည်းအရင်စိတ်ဝင်စားဖို့ကောင်းတယ်အဲပြီးတော့ဘယ်သူတွေပါလဲမိကြီးအချိန်မှာဒီကဝိုင်းကြောက်ဆောင်နေအများကြီးပါပြီးညီမရဲ့အတိအမရဲ့ညီမရဲ့အကုန်ပါဆိုတော့ဝမ်ပန်းလာနေပဲလက်ခံလိုက်ပါတယ်ဒီစ
ဆိုင်ဆိုင်လာကန်းလဲဆိုတော့ညီမအနေနဲ့အများကြီးပြောစရာမလိုပါဘူးအမေကလည်းရိုက်ချင်ရိုက်ဆိုတော့ဒီကားလေးရဲ့ character ကညီမနဲ့ဒီညီမအပြင်ကပုံစံနဲ့အရင်ကတော့မစိမ့်ဘူးပေါ့နော်အဲနည်းနည်းလေးစင်တူကြတယ်အဲ character အနေနဲ့ညီမအနေနဲ့ထူးတလဲကြီးပြောင်းလဲရပြင်ဆင်ရမျိုးတော့မရှိဘူးဒါပေမဲ့ပထမဆုံးတရုပ်ဆောင်အောင်ဆိုတော့ညီမအနေနဲ့ကြောင်တောင်တိုင်းဖြစ်နေမှာပါစိုးရင်ပူပန်တော့ရှိရပါနော်အဲ့အတွက်လည်းအခုကလေးကအားရင်အားသလိုလေ့ကျင့်နေပါတယ်ညီမတို့ဒီရုပ်ရှင်ဒီကိုရီးယားကကြည့်ရအရန်ကိုကြိုက်တယ်အဲ့ဒီကားလေးထဲမှာလည်းဒီအခုနောက်ပိုင်းနုပညာအရင်ကတော့ကိုရီးယားကကြည့်ရင်ကြာဒီတိုင်းပဲပေါ့နော်ဖြောပြေးအနေနဲ့ပဲကြည့်ဖြစ်တယ်နောက်ပိုင်းဒီနုပညာလုပ်ငန်းလုံးလာတဲ့အချိန်မှာကျတော့ဒီသူတို့စီကပညာလဲယူဖြစ်တယ်ပေါ့နော်ဘယ်လိုလေးတရုတ်ဆောင်လဲဒီကိုရီးယားဒီကဘယ်လိုဘယ်နေရာမှာဘယ်လိုတရုတ်ဆောင်လဲဘယ်လိုမူးသွင်းလဲဆိုတာတခြားလေးလာဖြစ်တယ်ပေါ့နော်အဲ့လေးပါပဲဟုတ်ကိုဆိုင်နဲ့ရရမယ်ဆိုတော့ပြောရင်ဆဆကြမ်းကြီးနဲ့အော်ကိုဆိုင်ပေါ့ကိုဆိုင်ကြတော့ညီမတို့ဟိုပထမဆုံးကိုဒီ Sign Cosmetics မှာခဲကရိုက်လာပေါ့အဲ့ရောကတော့ပိုရင်ခုံပါပေါ့နော် Sign Cosmetics နဲ့ဟိုလုံးဝမတွေ့ဘူးလေအခုကျတော့ညီမတို့တွေ့ဘူးရဲ့အပြင်ပွဲရပိုင်းမှာဂျုံတယ်ဂျုံတဲ့အချိန်မှာလည်းဟိုနောက်ပိုင်းကျတော့ညီမရဲ့ဆရာသမားတယောက်လိုဖြစ်လာပေါ့နော်အဲ့တော့ဆရာစီကနေဘလို့ပညာယူရမလဲအနီးကတင်ရမယ်ဆိုရယ်ကံကောင်းတယ်ဆိုရယ်စိတ်ခံစားချက်ပဲဖြစ်ပြီပါတယ်ဟုတ်ညီမဆိုအရန်ပြောတာတကူကညီမတို့ဒီမှာ Academy တရုတ်ဆောင်နေဖြစ်ကြရဲမတ်တမွန်မြင်းတို့မအိမြတ်သူတို့ပေါ့နော်သူတို့တွေဆိုရင်လည်းတကယ်ညီမတို့ဒီသူ့ရဲ့ဒီရုပ်ရှင်ကားကြီးတွေကြည့်ရတဲ့အချိန်မှာသူတို့ငိုတဲ့အတိုင်းလိုက်ငိုမိရဲ့အဲ့လိုမျိုးကိုညီမတို့ခန်းစားချက်တွေကိုပြောင်းပြောင်းပြေးနိုင်တဲ့တရုတ်ဆောင်ကြီးနေနဲ့တရုတ်ဆောင်မယ်ဆိုတော့အကယ်၍ညီမသူတို့နဲ့တွဲတရုတ်မဆောင်ရအောင်ရိုက်ကွေးမှာသူတို့ရှိတဲ့နေရာသွားပြီးပညာယူမယ်ပေါ့အဲ့လိုမျိုးတွေအထီကိုစီစဉ်ချထားအဲ့လိုအထီညီမရင်ခုန်ပါတယ်လို့ဟုတ်ဒီဇလန်းသွဲလေးကညီမတို့ဒီ musical suspense ပေါ့နော်အဲ့လိုရုပ်ရှင်ကားလေးရတာမျိုးစုံလေးပေးမှာဖြစ်တဲ့အတွက်ကြောင့်ပရိသတ်တွေအားလုံးလည်းစောင့်မျှော်ကြအောင်နှက်မယ်လို့ထင်ပါတယ်ထွက်လာရင်လည်းအားပေးပါအောင်ညီမလည်းအကောင်းဆုံးကြိုးစားထားပါတယ်လို့